ရိသတ်များအားလုံးပဲမင်္ဂလာပါရှင်။နှခမ်းဒီမာလေးရဲ့အသက်ဆွဲအေးချမ်းမောင်မင်္ဂလာပါပရိသတ်ကြီးရေလက်ရှိမှာတော့နှခမ်းဒီမာလေးရဲ့အသက်ဆွဲဖြစ်နေတဲ့မင်းသားကျော်လေးအေးချမ်းမဟာဆိုရင်သူ့ရဲ့အချစ်ရည်နဲ့ပတ်သက်ပြီးတော့ဘာတွေပဲဖြစ်ဖြစ်ကျွန်တော်တကယ်ချစ်တဲ့ကောင်မလေးကိုပဲရွေးချယ်မှာဆိုပြီးတော့ပရိသတ်တွေကိုအသိပေးလာခဲ့တာပဲဖြစ်ပါတယ်ရှင်။ဇလန်တော်တွေကနေတက်ဆင်မြန်မာရုပ်ရှင်လောကတွေကိုအာသွန်ခွန်ဆိုင်ဝင်ရောက်လာတဲ့အေးချမ်းမဟာအသားဖြူဖြူချစ်တိတိနဲ့သူ့ရဲ့ကိုယ်ပိုင်ဟန်လေးကြောင့်မိန်းကလေးတိုင်းရဲ့အသေးကျော်ဖြစ်နေတာဖြစ်ပြီးတော့အခုချိန်ထိစင်ငယ်ဖြစ်နေတာကြောင့်အမျိုးသမီးတို့ကြီးရဲ့မျော်လင့်ရလဲဖြစ်လို့နေပါတယ်ရှင်။ဒါကြောင့်မရီယာတိုင်းကအေးချမ်းမောင်ကိုတွေ့တိုင်းမှာတော့အချစ်ရေးကိုသာဦးစားပေးမြင်မြန်လေးရှိပြီးတော့ဒီတစ်ခါမှာတော့အေးချမ်းမောင်ဟာသူ့ကိုယ်သူအရန်ချစ်တသူကြီးပါလို့ကြေညာလာခဲ့တာပဲဖြစ်ပါတယ်။ဒီအကြောင်းကိုအေးချမ်းမောင်ကကျွန်တော်ကဘာပဲဖြစ်ဖြစ်အချစ်ကိုပဲရွေးမှာအချစ်ကိုရွေးမှာမို့လဲအဲ့ဒီမတိုင်ခင်မှာကျွန်တော်ဘဝရည်မှန်းချက်တွေကိုအောင်မြင်အောင်လုပ်မှာအရန်ချစ်တတ်တဲ့ထဲမှာကျွန်တော်ပါတယ်ချစ်လဲချစ်တတ်တယ်ကျွန်တော်မှလိုချင်တာကိုမရရအောင်ယူတတ်တဲ့အကျင့်ရှိတယ်ဒါကြောင့်အိမ်တော်ရေးအချစ်ရေးမှလည်းအသက်အရွယ်တစ်ခုရောက်လို့ယူလိုက်ရတယ်ဆိုတာမျိုးမရှိစေရဘူးကျွန်တော်ကမိန်းကလေးတစ်ယောက်ကိုတကယ်အမျက်တနိုးတန်မိုးထားပြီးတကယ်ချစ်မှလက်ထပ်ယူမှာသူကလည်းကျွန်တော်ကိုပြန်ချစ်ပြီးတန်မိုးထားတဲ့သူဖြစ်ရမယ်ကျွန်တော်အိမ်တော်ရေးကိုတေချာပေါက်အဲ့ဒီပုံစံမျိုးနဲ့ပဲတီးဆောက်မယ်အချစ်တစ်ခုမှငွေကြေးပကတနာဆိုတာကဘဝအဆင်ပြေအောင်နေဖို့လောက်ပဲလိုတာကျွန်တော်ကလည်းအဲ့ဒါကိုဖြစ်စီပေးမှာဒါပေမဲ့အိမ်တော်ရေးကိုတော့ဝင်းနဲ့ဈေးတွက်ပြီးတော့အရွယ်နဲ့ဈေးဖြတ်ပြီးလာယူမဲ့မိန်းမမျိုးကိုတော့ကျွန်တော်နာမှာအကန့်မခံဘူးလို့ပေါ်တင်ပဲဖွင့်ဟဝင်ခံလာခဲ့တာပဲဖြစ်ပါတယ်ရှင်။ဒါကြောင့်အေးချမ်းမောင်ရဲ့ဖြေကြားချက်ကိုမိန်းကလေးပရိသတ်တွေကဦးတုံတဲတုံဖြစ်ခဲ့ရပြီးတော့မင်းသားကျော်လေးအေးချမ်းမောင်အနေနဲ့ဘလို့မိန်းကလေးမျိုးကိုရင်ခုန်မလဲဆိုတာကိုသိချင်နေခဲ့ကြတာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အေးချမ်းမောင်ကဒီမိကွန်းအပေါ်မှာလည်းကျွန်တော်မိန်းကလေးဖြစ်ဖို့အများကြီးမလိုပါဘူးကျွန်တော်ချစ်တယ်လို့ပြန်ချစ်ပေးရင်ရပါပြီကျွန်တော်သူ့ကိုတန်မိုးထားတယ်လို့ကျွန်တော်ကိုပြန်တန်မိုးထားမယ်ဆိုတကယ်လုံလောက်ပြီအဲ့လိုသာဆိုကျန်တဲ့ကိစ္စကိုကျွန်တော်ကိုယ်တိုင်ဘာမှမပူပင်ရအောင်တန်မိုးထားပြီးတော့ဖြစ်စီပေးမယ်ကျွန်တော်ကောင်မလေးဖြစ်ဖို့ဘလို့ရုပ်ရည်ဘလို့အတိုင်းဝိုင်းဆိုတဲ့ကန့်သက်ချက်တွေမရှိပါဘူးကျွန်တော်တို့အပြန်လန်းချစ်ကြတဲ့ဆိုရင်ကိုကျွန်တော်သူ့ကိုလက်ထပ်နိုင်အောင်ကြိုးစားမှာပါဖန်ကဲမကလို့ဘာပဲနေနေအဲ့မိန်းကလေးကိုကျွန်တော်ယူမှာလို့ရောက်တည်ကြီးနဲ့လုံးဝကျွေးစင်တော့အောင်ပြောဆိုလာခဲ့တာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မိန်းကလေးပရိသတ်တူကြီးကလည်းအေးချမ်းမောင်ရဲ့အနာဂတ်ကောင်မလေးဖြစ်ဖို့ကိုပုံမူပြီးတော့ရင်ခုန်ခဲ့ကြတာဖြစ်ပြီးတော့အဆိုပါအင်တာဗျူးအောက်မှာရင်ကိုကိုချစ်တယ်လို့ပြန်ချစ်ပေးပါမယ်ကိုကိုရဲ့ဆိုတဲ့ကွန်မန့်တွေကဘလူပြန်နေအောင်ဝေမှန်ခဲ့ကြတာပဲဖြစ်ပါတယ်။ဒါတွေမကသေးပဲတချို့ယောက်ျားလေးပရိသတ်တွေကပါနောက်တက်လာတဲ့မင်းသားတွေထဲမှာအေးချမ်းမောင်မိုက်တဲ့သူ့ရဲ့သေဥဆောင်မှုတွေကတဘာဝဆန်နဲ့မျက်နှာကိုလည်းအခြားသောမင်းသားတွေလိုမိတ်ကပ်တွေအများကြီးမသုံးဘူးတဘာဝမင်းသားတွေဖြစ်တဲ့ဒွေနဲ့လူမျိုးတို့ပုံစံမျိုးအားပေးတယ်တကယ့်ကိုစံနှုန်းပြည့်တဲ့မင်းသားတယောက်ပါလို့ဝင်ရောက်ချီကျူးခဲ့ကြတာပဲဖြစ်ပါတယ်ရှင်လက်ရှိမှာတော့အေးချမ်းမောင်ကအနာဂတ်ချစ်သူလေးအတွက်ကြိုးစားနေတာမို့အမှုပညာအလုပ်ပေါ်မှာသာအာရုံစိုက်ပါအောင်မယ်လို့မြစ်တာရက်ခံသွားပြီးတော့နှခမ်းဒီမာလေးတွေကတော့သူတို့ကိုဘယ်အချိန်မှအေးချမ်းမောင်ကမျက်စိကျလာမလဲလို့စောင့်ဆိုင်နေကြတာပဲဖြစ်ပါတယ်ရှင်